Chemistry Channel ပြန်လည်ကြိုဆိုပါရစေ Grade 11 Chemistry သင်ယူဟောင်း2019ပြည်တွင်းမိကွန်းဟောင်း Session A Number 5 Definations တွေကိုဖြည့်ပေးပါမယ် Lesson မစခင်ဆမရဲ့ channel ကို like share နဲ့ subscribe လုပ်ပြီးတော့ Chemistry lesson တွေကိုစက်မပြတ်သင်ယူဖို့ညဘက်တောင်မှာရှိတဲ့ bell လို့လေးတီးဖို့မေးနေနော် Lesson ကိုစလိုက်ကြရအောင် Number A One mole of a substance One mole of the substance is relative molecular mass in gram ရာဝတ္ထုတစ်ခုရဲ့ one mole ဆိုသည်မှာအဲ့ဒီအရာဝတ္ထုရဲ့ related molecular mass ကို gram ဖြင့်ဖော်ပြခြင်းဖြစ်တယ်ဒီလိုမဖြစ်ခြင်းနောက်တစ်မျိုး One mole of the substance is the amount of that substance which contains the same number of particles, atoms, molecules, etc. as there are atoms in 12 gram of tracy. ဒါပါပြောတာလဲဆိုရင်အရာဝတ္ထုတစ်ခုရဲ့ one mole ဆိုဒီမှာအဲ့ဒီအရာဝတ္ထုထဲမှာပါဝင်နေတဲ့အမှုန်တွေ atom တွေ molecule တွေဟာကာဗွန်12စီ12 gram မှာရှိတဲ့ atom အရေအတွက်နဲ့အတူတူပါပဲလို့ပြောတာပါ Number B Standard enthalpy chain Standard enthalpy chain ဆိုတာစံအပူချိန်နဲ့စံဖိအားမှာပြောင်းလဲသွားတဲ့အပူပမာဏ heat chain ကိုပြောတာပါသူရဲ့ definition က The heat absorbed or released in a process occurring at standard conditions of temperature and pressure 25 degrees Celsius or 298 Kelvin in 1 atm or 760 millimeter mercury is called standard enthalpy chain အဓိပ္ပာယ်ကတော့စံအပူချိန်နဲ့စံဖိအား standard temperature and pressure 25 degrees Celsius and 760 millimeter mercury မှာ heat absorb အပူစုပ်လို့ပဲဖြစ်ဖြစ် or heat release အပူထုတ်လို့ပဲဖြစ်ဖြစ်ပြောင်းလဲသွားတဲ့အပူပမာဏကို standard enthalpy chain လို့ခေါ်ပါတယ်သူ့ကိုဆရာမတို့ delta H theta နဲ့ denoted သတ်မှတ်ပါတယ် Number C Relation between temperature and pressure Temperature နဲ့ pressure ရဲ့ဆက်ဆက်ချက် When the volume of a given mass of gas is kept constant the pressure of the gas is directly proportional to its temperature on the Kelvin scale ဓာတ်ငွေ့တစ်ခုရဲ့ဒုတိယကိုကိန်းတည်ထားတဲ့အခါမှာအဲ့ဒီဓာတ်ငွေ့ရဲ့ pressure ဖိအားဟာ temperature Kelvin scale မှာရှိတဲ့ temperature နဲ့တိုက်ရိုက်အထူးကျပါတယ် Number D Hydrolysis Hydrolysis means cleavage by water Hydrolysis ဆိုတာရေသွင်းဖြိုခွဲခြင်း cleavage ဆိုတာကတော့ပြတ်တောက်တာအဲ့တော့အရာဝတ္ထုတစ်ခုရဲ့ကိုရေထဲတဲ့အခါမှာအဲ့ဒီအရာဝတ္ထုရဲ့ chemical bonds တွေပြတ်တောက်သွားခြင်းဒါမျိုးကို hydrolysis ရေသွင်းဖြိုခွဲတယ်လို့ခေါ်ပါတယ်ဒါကိုနောက်တစ်မျိုးဖြေလို့ရပါသေးတယ် When a salt reacts with water to form acid or alkali the salt is said to be hydrolyzed the process is known as hydrolysis chemical salt တစ်ခုကိုရေနဲ့ပေါင်းပြီးတော့ acid solution ဒါမှမဟုတ် alkali solution ဖြစ်တဲ့အခါမှာအဲ့ဒီစားကို hydrolyze ရေသွင်းဖြိုခွဲတယ်လို့ဆရာမတို့ပြောပါတယ်အဲ့ဒီဖြစ်စဉ်တစ်ခုလုံးကိုတော့ hydrolysis ရေသွင်းဖြိုခွဲခြင်းလို့ခေါ်ပါတယ် Number E transition state ဒီ transition state ရဲ့ definition ကတော့အနည်းငယ်ရှိတယ် The intermediate state being a species of high energy would be highly unstable and this state is known as transition state transition state ဆိုတာကူးပြောင်းတဲ့အဆင့် intermediate state ဂျားအဆင့်အတူတူပါပဲအဲ့ဒီအဆင့်မှာ reaction ဖြစ်နေတဲ့ species အရာဝတ္ထုပစ္စည်းတွေဟာ highly energy အမြင့်ဆုံးကိုရောက်ရှိပြီးတော့မှ highly unstable တည်မြဲမှုမရှိဘူးဆိုလိုတာက reactants ဓာတ်ပြုပစ္စည်းလည်းမဟုတ်တော့ဘူး products ဓာတ်ဖြစ်ပစ္စည်းလည်းမရောက်သေးဘူးအဲ့တော့ reactants နဲ့ product ဂျားမှာရှိနေတဲ့အဆင့်ကိုကျွန်တော်တို့ intermediate state ဒါမှမဟုတ်ရင် transition state လို့ခေါ်ပါတယ်The transition state is the activated complex which can break into the products or reactants depending on a chance happening. ဆက်ပြီးတော့ပြောထားတာက transition state ဆိုတာ activated complex အင်မတန်ရှုပ်ထွေးပြီးတော့တက်ကြွတဲ့အဆင့်ဖြစ်တယ်။အဲ့ဒီအဆင့်မှာအရာဝတ္ထုပစ္စည်းတွေအကုန်လုံးဟာ chemical bonds တွေ break down ဖြစ်ပြီးတော့ products ဘက်ကိုလည်းသွားလို့ရတယ်လို့ဓာတ်ပြုမှုကပေးတဲ့အခြေအနေပေါ်မှာမူတည်ပြီးတော့လေ reactantsဓာတ်ပြုပစ္စည်းတွေဘက်ကိုလည်းပြန်ပြီးတော့မှသွားနိုင်ပါတယ်။ဒါကတော့ transition state ကိုနောက်တစ်မျိုးရေးထားတဲ့ definition မှာကိုနှစ်သက်တဲ့ definition ကိုရွေးပြီးကြက်နိုင်ပါတယ်။ Number F Reduction in terms of oxygen
စောစောက transition state ရဲ့ definition ကရှည်လုံးတဲ့အတွက်ဒီတစ်ခါ number F ကအလွန်တူပါတယ် reduction ဓာတ်လျှော့ခြင်းကို oxygen ဖြင့်အဓိပ္ပာယ်သတ်မှတ်မယ် reduction is the removal of oxygen from a substance အရာဝတ္ထုတစ်ခုမှာ oxygen ဖယ်ရှားခြင်းကိုဓာတ်လျှော့ခြင်းလို့ခေါ်ပါတယ် number G conductor လျှက်ကူးပစ္စည်း a substance which conducts or allows the passage of electricity is called a conductor အရာဝတ္ထုတစ်ခုဟာလျှက်စစ်စီးကူးနိုင်တယ်ဒါမှမဟုတ်ရင်လျှက်စစ်ဖြတ်သန်းခြင်းကိုခွင့်ပြုတယ်ဆိုရင်အဲ့ဒီအရာဝတ္ထုကို conductor လို့ခေါ်ပါတယ် number H electronegative elements in general non-metals are the electronegative elements ယေဘုယျအားဖြင့် non-metallic သတ္တုမဟုတ်တဲ့ drug တွေကို electronegative elements လို့ခေါ်တယ် They tend to gain electrons and form negative ions. They ဆိုတာစောစောကသတ္တုမဟုတ်သော drug များနော် non-metals တွေဟာ tend to gain electrons. Tend to ဆိုတာစန္ဒရှိတယ် gain electrons electron တွေကိုရယူလိုတဲ့စန္ဒရှိတယ် and form negative ions. ဒီလို electrons တွေကိုလက်ခံပြီးတဲ့နောက်မှာအဲ့ဒီ non-metals တွေဟာ negative ions တွေဖြစ်ပေါ်တယ်။ပိုပြီးနားလည်အောင် example ပေးရမယ်ဆိုရင် group 7b မှာရှိတဲ့ halogens တွေဟာ electrons တွေကိုလက်ခံပြီးတော့အောက်တမှုရှဲမှာ electron 8လုံးဖြစ်ဖို့ကြိုးစားတယ်။ဒါဆိုရင် Cl ဒီ electron တစ်လုံးကိုလက်ခံပြီးတော့ Cl- နဲ့အောက်တမှုရှဲမှာ electron 8လုံးဖြစ်မယ်။ဒီလိုပဲ oxygen ဟာလည်းအောက်တမှုရှဲမှာ electron 8လုံးဖြစ်ဖို့ electron 2လုံးကိုလက်ခံလိုက်တာနဲ့ oxygen ဟာ 2- negative ion ဖြစ်တယ်။ဒီနေ့ lesson မှာ2019ပြည်နယ်နဲ့တိုင်းမေးခွန်းကိုအပိုင်း2အနေနဲ့ number 5 definition 8ခုကိုဆင်မဖြေပြထားတယ်။နောက် lesson မှာ session B number 6 answer all question ကိုအပိုင်း3အနေနဲ့ဆက်ပြီးတော့ဖြေပေးပါမယ်။ See you next lessons. Bye bye.